Okay, alo mọi người ba, chúng tôi sẽ biến ba chúng tôi sẽ chọn cái này biến lại chữ số ba đấy. Trên video mà chúng tôi internet bao mà ai cũng orange and teal color của chúng tôi taste này chúng tôi go by style này này biến thành cái gold and teal số bây giờ chúng tôi mới biến thành cái color fill này của chúng tôi Photoshop thay này, tất nhiên video này biến thành mà biến thành alo chúng tôi lấy mail luôn nhớ lên Okay, Photoshop thay mà nhá. Thì tùy vào đối tượng, chúng tôi teal color này số biến ra mà biến thành cái này biến phụ thuộc của chúng tôi adjustment layer cái này. channel mixer ကိုရွေးပါမယ် channel mixer ရွေးလို့ရှိရင်ကျွန်တော်တို့ဒီ dialog box လေးတွေ့ရမှာဖြစ်ပါတယ်ဒီနေရာမှာ red green blue ဆိုပြီးတော့ဒီ channel 3 ခုရှိပါမယ်ကျွန်တော်တို့ပြောင်းချင်တဲ့ color ကအစင်းရောင်ဆိုတော့ကျွန်တော်တို့ green channel ကိုရွေးရမှာဖြစ်ပါတယ်ဒီ green channel ကိုပြသွားလို့ရှိရင်ဒီနေရာမှာ green color ကိုကျွန်တော် 3ညမှာထားလိုက်ပါမယ် sorry 3ညမှာထားမယ်ပြီးတော့ဒီနေရာမှာ blue ကိုကျွန်တော် တရားမှာတင်လိုက်ပါမယ် Okay တင်ပြီးတော့လို့ရှိရင်နောက်ထပ်တစ်ခုကဒီ blue နေရာမှာကျွန်တော် blue channel ကိုရွေးပြီးတော့ဒီ blue color ကိုကျွန်တော်ဒီ blue color ကိုတုံညမှာထားပါမယ်ပြီးရင်ဒီ green ကိုကျွန်တော်တရားမှာပြန်တင်ပါမယ် All right တင်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီလိုမျိုး color effect ကိုရမှာဖြစ်ပါတယ်အဲ့ဒါဒီဟာကိုပေးလိုက်ပါပြီးတော့မပူပါနဲ့ကျွန်တော်ဒီဟာကိုအခု teal color ya pute general blending mode ka ni light thin niya ma tha la yon ne general khuna khayan yang shi de color ko teal color ni ne phyaw da ko tay ma phit par de okay general teal color ya bi so lo now thad ta ko lo pho now thad ta ko ga gold color effect paw no di gold di warm tone color effect paw no dia ko skin tone ko warm color ရဖို့အတွက်ကျွန်တော်တို့ adjustment layer ကနေ selective color ကိုရေးရမှာဖြစ်ပါတယ်ဒီ selective color နေရာမှာကျွန်တော်တို့ဒီ dialog box လေးတွေပြသလို့ရှိရင်ဒီနေရာမှာခုနတိုင်းပဲ color red ကနေ black ထည့်ခြင်းဒီလိုမျိုး color ကိုတွေ့ရမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ဒီ skin tone ကိုပြောင်းချင်တာဆိုတော့ဒီ red ကိုရေးရမှာဖြစ်ပါတယ် red ကနေကျွန်တော် sign ကို 50 မှာတင်လိုက်ပါမယ် 50 မှာထားပါမယ် okay 50 မှာထားပြီးတော့လို့ရှိရင်ကျွန်တော် yellow ကိုတရားမှာတင်ပါမယ် yellow တရားတင်ပါမယ် all right okay တရားနော် okay before ထားကြည့်ကြအောင် yeah before နော် skin tone ကဒီ skin tone ညာကိုခြေလိုက်ပါ okay after နော် okay ကျွန်တော်တို့နည်းနည်း warm tone color ကိုရနေပါပြီ okay နောက်ထပ်တစ်ခုကကျွန်တော် the warm tone color လေး ကို contrast နဲ့ tension နဲ့အဲ့ဒါထည့်ဖို့အတွက်ကျွန်တော် natural ကနေ natural channel ကနေ ဒီနေရာမှာ cyan နည်းနည်း များသွားတဲ့အတွက်ကျွန်တော် cyan ကို 16 လောက်မှာ show ချလိုက်မယ်နော် 16 ဟုတ်တယ် 16 မှာ show ချင်မယ် okay alright there before no there after alright 16 မှာ show မယ် 16 မှာ show တာနဲ့ဒီ skin tone ကနည်းနည်း ပထမတော့ကျွန်တော်လုပ်ထားတာတဲ့နည်းနည်းပို့ပြီးတော့တောက်လာတယ်ပို့ပြီးတော့ထင်လာတယ်ပေါ့နော်အခုကျွန်တော် contrast နည်းနည်း တင်လိုက်ပါမယ် black ကို ကျွန်တော် shit လောက်မှာ ဟုတ်တယ် shit okay 10 လောက်မှာ ထားပါမယ် 10 ဆိုရင်ဒီပုံနဲ့တော့ပဲ ကျွန်တော် 10 မှာ ထားမယ် alright there before no there after before after ဒီမှာကျွန်တော်တို့ gold color fade ရနေပါပြီ ဒီနေရာမှာလဲ ဒီ shadow နေရာမှာလဲဒီ teal color ရပြီဆိုတော့ကျွန်တော်နောက်ဆုံးလုပ်ချင်တာကဒီဟာကိုကျွန်တော်တို့ cinematic mode ရအောင်လုပ်ကျွန်တော်ဒီနောက်ဆုံးနေနဲ့ adjustment layer ကနေ level ကိုထည့်ပါမယ် okay level you ပြီးသွားတာနဲ့ခုနတိုင်းပဲဒီနေရာမှာလဲ red green blue channel တော့ကိုရှိပါမယ်ဒီနေရာမှာကျွန်တော်တို့ cinematic color ကအနီနဲ့အပြာဆိုတော့ကျွန်တော်အနီရအနီဒီ red color ကိုရေးပါမယ် red color ယူပြီးတော့လို့ရှိရင်ကျွန်တော်ဒီ shadow ကို 20 လောက်မှာတင်ကြည့်လိုက်မယ် ဟုတ်တယ် 20 လောက်မှာကျွန်တော်ထားကြည့်လိုက်မယ် 20 နည်းနည်းများသွားတယ်ဒီနေ့ပြန် show လိုက်မယ်နော် okay ဆယ်လေးလောက်ဆုံးဆင်ပြီးရယ် ဆယ်လေးမှာထားမယ် ပြီးတော့ဒီ blue blue channel ကိုကျွန်တော်ဘာကြောင့်ဒီဘက်ကိုဆွဲလဲဆိုတော့ဒီဘက်ကဒီအနည်းရောင်ဘက်ကကျွန်တော်တော့ပုံရဲ့ shadow ဘက်ကိုစာပြူတာပေါ့နော်ဒ
ဒီဘက်ကကြတော့ကျွန်တော် highlight ကိုဟိုကိုစားပြောတာဖြစ်ပါတယ် okay ဒီ blue ကိုကျွန်တော် blue နေရာမှာကျွန်တော် shadow နေရာမှာ sorry shadow နေရာမှာကျွန်တော် blue color နဲ့တင်ချစ်ပါမယ် alright တင်မယ်စကော alright နှစ်စင်ကတော့ဆက်စပ်ပြီးရဟုတ်တယ် okay ဒီလောက်ဆင်ကျွန်တော်တက်ဆင်ပြီးရတကယ်လို့ကိုမချင်းနဲ့နှစ်စင်ကနဲ့မချင်းနဲ့တွေ့လို့ဆိုတော့ကိုချိုက်တဲ့ color ဒီနေရာမှာကိုချိုက်တဲ့ number ကိုတင်လို့ရပါတယ်ကျွန်တော်ကတော့ data point ဆိုတော့နှစ်စင်ကလောက်ပါပဲဆင်ပြေတယ်လို့ထင်တယ်โอเคเดี๋ยวกูไปเลยပါมั้ยเออကျွန်တော် before နဲ့ after ချေအောင်เนาะ right here before here after before after นะโอเคဒီကျွန်တော်တို့ဒီ adjustment layer 3ခုပေါင်းလိုက်ရုံနဲ့ gold and teal color ဒါမျိုးမျိုး warm and teal color ပေါ့เนาะဒီဒီလိုမျိုး color effect ကိုလေးလေးပုံကိုလည်းလုပ်လို့ရမှာဖြစ်ပါတယ် all right ခုနကကျွန်တော်ပြသွားတဲ့ဟာတွေကိုတစ်ဆင့်ပြီးတစ်ဆင့် light ပြီးမလို့ချင်လို့ဆိုတော့ကျွန်တော်လေးလေးကိုယ်နဲ့ကျွန်တော်လုပ်ထားတဲ့ color fade ရအောင် action လေးကျွန်တော် description box မှာ link ထားပေးထားပါမယ်တကယ်လို့ဒါကိုချိုက်တယ်ဆိုတော့ပြီးတာကျွန်တော်ပေးထားတဲ့ link ကိုနေပြီးတော့ download ဆေးလို့ရပါတယ်လက်ဒီ action လေးကို download ဆေးပြီးတော့သုံးချင်တယ်ဆိုတော့ကျွန်တော်ကိုပြပါမယ်ဘယ်လိုသုံးတယ်လဲဆိုတော့ okay ဒီဒီတဲ့ပုံမှာဆိုတော့action ကနေတကယ်လို့ဒီ action button လေးကိုဒီ play button လေးကိုမသိဘူးဆိုတော့ဒီ window ကနေaction label နေလိုက်နော် alright okay အခုကျွန်တော်လုပ်ထားတဲ့ reaction ကိုကျွန်တော် play လုပ်ချင်မယ်နော် alright okay there before after နောက်ထပ်တစ်ခုဆောင်းရအောင်နော်ပြင်ပါဆို alright action ကနေ play button alright ဒါနဲ့ဆောင်းရလိုက်ဟုတ်တယ် okay okay ကျွန်တော်တို့ဒီဗီဒီယိုကိုဒီလောက်မှာပဲဆုံးသတ်ပါမယ်ကျွန်တော်ပြထားတဲ့ဟာတွေကအရင်လွယ်ပါတယ်အားလုံးလုံးသက်လိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်တကယ်လို့ကျွန်တော်ပေးထားတဲ့ action လေးကိုကြိုက်တယ်ဆိုတော့ခုနပြောတဲ့အတိုင်းပဲအောက် description box မှာကျွန်တော်ထားပေးထားပါမယ်ပြီးရင်ဒီလိုမျိုး edit video photo edit thing လုပ်နေတွေကိုကြိုက်နေတဲ့ဆိုတော့ကျွန်တော်ရဲ့ channel မှာတပတ်တစ်ခါပုံမှန်တင်ပြသွားမှာဖြစ်တဲ့အတွက် like and subscribe ကျွန်တော်ကိုအားပေးပါလို့ဒီကနေ့တောင်းဆိုချင်ပါတယ်ပြီးတော့နောက်ဗီဒီယိုမှာပြန်တွေ့ကြရအောင်အားလုံးပဲ peace